ရှမ်းပြည်အရှိပိုင်းတာချီလိတ်မြို့နယ်ထဲမှာခွင့်ပြုချက်မရှိဘဲမဲခေါင်မြစ်ထဲရွှေတူးဖော်နေတဲ့ရွှေတူးဖောင်နဲ့အတူတရုတ်လူမျိုး18ဦးလာဦးလူမျိုး2ဦးတို့ကိုစစ်အုပ်စုရဲတပ်ဖွဲ့ကယခုလထဲမှာဖမ်းဆီးအရေးယူလိုက်ပါတယ်။မြန်မာဖက်ချမ်းကိုခွင့်ပြုချက်မရှိဘဲရွှေတူးဖော်တဲ့ဖောင်တွေနဲ့အတူဇွန်လဆန်းပိုင်းကဝင်ရောက်လာခဲ့ကြတာဖြစ်ပြီးတာချီလိတ်အခြေစိုက်ရဲတပ်ဖွဲ့ကနေဖမ်းဆီးအရေးယူထားတာလို့သတင်းတွေထုတ်ပြန်ထားခဲ့တာပါ။ရွှေတူးဖော်တဲ့ဖောင်တွေဟာအ ਨੇ ဆုံး2စီးပါဝင်နေပြီးရွှေတူးဖော်တဲ့စက်ပစ္စည်းတွေမိဆက်ကြီးတွေနဲ့အုပ်စု2စုကိုဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပြီးလောက်ကင်နေတဲ့နိုင်ငံခြားသားတွေကိုအရေးယူထားတယ်လို့လည်းသိရှိရပါတယ်။အဆိုပါအုပ်စုဟာရှမ်းပြည်အရှေ့ပိုင်းတာချီလိတ်မြို့ကျိုင်းလန်းမြို့မိုက်ပါရှိုကျေးရွာအုပ်စုဝန်လန်းကျေးရွာအနီးမှာတရားမဝင်ရွှေတူးဖော်နေတာကြောင့်ဇွန်လ20ရက်နေ့ကဖမ်းဆီးအရေးယူထားတာလို့စစ်အုပ်စုကကြေညာထားပါတယ်။မဲခေါင်မြစ်ဟာရွှေတူးဖော်တာတက်တူတူးဖော်တာတွေကြောင့်ရေထုညဉ့်ညမ်းလာနေတယ်လို့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအဖွဲ့တွေကပြောဆိုထားသလိုစီကံမဲ့တူးနေတာတွေကိုလည်းဝေဖန်နေကြတာပါရှမ်းပြည်အရှေ့ပိုင်းမှာတရားမဝင်ရွှေတူးဖော်နေတာတွေကိုဖမ်းဆီးအရေးယူတာကပထမဦးဆုံးလို့တောင်ဆိုရမှာဖြစ်ပြီးယခုနှစ်ပိုင်းအတွင်းမြစ်ရည်ညဉ့်ညမ်းမှုတွေကြောင့်ဝေဖန်မှုတွေမြင့်တက်လာနေခဲ့တာပါ